အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ကိုအောင်တော်ဦးကြုံတွေ့ခဲ့ရတဲ့ဥပွင့်နေတဲ့တရေအကြောင်းပဲဖြစ်ပါတယ်ခင်ဗျာဒီ season လေးမစတင်ခင်လေးမှာကျွန်တော်ဇွတ် Entertainment Channel ကို Subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပေးရစီခင်ဗျာအတိအတိတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။မြန်မြန်တော့ပါဤယထာမိလောက်တယ်။အေးအေးဆိုပြီးတော့သူကမေးကြီးပေါ်မှာလှဲနေတဲ့သူကိုပွေ့ပြီးပြေးတော့တာပေါ့။ကျွန်တော်ကသူ့နောက်ကနေမိအောင်ပြေးလိုက်ရတယ်ဗျ။ကျွန်တော်ရွာလေးကအဲ့ဒီတုန်းကကားလမ်းမရှိဘူး။ယထာလမ်းကိုအားပြုတ်နေရတဲ့ပသိန်ကြံကင်းမိယထာလမ်းပေါ်ကရွာလေးတစ်ရွာပါ။ရွာကလေးကလဲဟုတ်အမိပြုတ်ပြီးအေးအေးဆေးဆေးနေကြသူတွေပဲရှိပါတယ်။ကျန်တာကတော့ရွာလေးမှာရောင်းတဲ့ကုန်းစည်ဆိုင်တချို့တလေရဲ့လုံနေရွာအသွားပြန်လုပ်တဲ့ကုန်းကားကြီးတွေမောင်းတဲ့သူတွေရဲ့အဲ့ဒါပဲရှိပါတယ်။ကျွန်တော်အဖေရဲ့အကူကျွန်တော်ဦးလေးကျွန်တော်နယ်အခေါ်ဘာကြီးကတော့ကုန်းကားမောင်းတဲ့သူတယောက်ပါ။ရွာနဲ့မြို့ကိုစပားတွေပဲတွေတဲပါတယ်။အုတ်သက်ကြောက်တဲတဲ့အခါလည်းရှိပါတယ်။လာငှားတဲ့သူအပေါ်ကိုမူတည်ပြီးပစ္စည်းအစုံတဲရတာပေါ့ဗျာ။တရက်တော့ရွာဥက္ကဋ္ဌကစေးယုံအတွက်တစ်တွေတိုက်ပေးဖို့အကူကြီးတောင်းပါတယ်ဗျကားကပေးပါမယ်လို့သူကပြောပေမဲ့ဘာကြီးကစီးပဲထည့်ပေးဖို့ရဲကားကမယူပဲအလဲကားတိုက်ပေးမယ်ဆိုပြီးပြန်ပြောလိုက်ပါတယ်အဲ့လိုနဲ့စေးယုံအတွက်တစ်တွေကားနဲ့တဲပေးတော့ပရမ2ရက်အထိအစီပြင်းနေတော့မှာပဲကျွန်တော်ဘာကြီးကကားမောင်းနေကျွန်တော်ကဘေးကစပယ်ယာလုတာပေါ့ဒီလိုနဲ့တတိယတရက်ကြတော့ကျွန်တော်တို့ကားပေါ်မှာဆေးရုံကအလုသမားခေါင်းဆောင်ပါပါလာခဲ့ပါတယ်။အသွားတော့ကတော့အကောင်းပါ။တစ်တင်ပြီးအပြန်ကျတော့အဲ့ဒီလူကမူးနေပါပြီ။ရှေခန်းကစီးခိုင်းပေမဲ့လည်းသူကမစီးဘဲနဲ့တင်ထားတဲ့တစ်ပုံဘောကနေလိုက်လာခဲ့ပါတယ်။ရွာအဝင်ငါးကန္နာအရောက်ကားတစ်ချက်အလူမှာအဲ့လူကကားပေါ်ကနေပြုတ်ကျပါတော့တယ်။ကျွန်တော်နဲ့ဘာကြီးလဲကားပေါ်ကအမြန်ဆင်းပြီးကားအောက်ကလူကိုကြည့်ရတာပေါ့။သူကလှဲလမ်းပေါ်မှာကားရမောက်ကြီးဖြစ်နေပါတယ်။ကားဘိတ်မှာကလည်းသွေးတွေတွေ့နေရပါတယ်။ဒါနဲ့သူ့ကိုပက်လက်လှမ်းကြည့်လိုက်တော့အတော်လေးကိုနှစ်ယောက်စလုံးလမ်းသွားခဲ့ပါတယ်။ဘာလို့လဲဆိုတော့ကားနောက်ဘိတ်နဲ့သူ့ဘိတ်နဲ့ကပုတ်ဆွဲသလိုဖြစ်ပြီးတော့ခန္ဓာကိုယ်အပြင်ဘက်ကိုတောင်ဥရေကထွက်ကျနေပါတယ်။သူတွေကလည်းအနှက်ရောင်ပြစ်ပြစ်ကြီးတွေဖြစ်နေပါတယ်။အခုလိုဒီစင်မနေဝင်ကနေအချိန်ပေါ့ဗျာ။မြေကြီးပေါ်မှာသူ့သွေးတွေကအိုင်ထွန်းနေတာပါ။ပရမဆုံးအတိဝင်းလာတာကသူ့ကိုစေးုံပို့ဖို့အဒီအနာလဲစေးုံမရှိတော့ညနေရထားနဲ့မြို့ကိုပို့ရမှာအဲ့လိုနဲ့ဘာကြီးကလဲနေတဲ့သူ့ကိုကောက်ပွေးလိုက်ပါတယ်သူ့ဘိုက်ကပွင့်နေတော့ဟောင်းလောင်းကြီးဦးရေကိုလည်းအတိုင်းသားမြင်နေရတာပါအဲ့လိုနဲ့ဘာကြီးကရှေ့ရပြေးကျွန်တော်ကနောက်ကနေကဲကြပါအောင်ကဲကြပါအောင်ဆိုပြီးရွာထဲပြေးဝင်သွားတော့တာပေါ့မိယာရထားနဲ့မြို့ကိုပို့ပေမဲ့လဲသွေးထွက်လွန်လာရောကားနဲ့ချိန်မိတဲ့ဒဏ်ရာကြောင်ရောပါအဲ့လူဟာလမ်းမှာပဲဆုံးသွားခဲ့ပါတယ်စေုံအတွက်လူတယောက်စတဲ့ခံလိုက်ရသလိုပေါ့ဗျာကျွန်တော်ဘာကြီးကတော့အချုပ်ထက်ရောက်သွားတော့ပါတယ်ကားကိုတော့ပရမရက်စကန်ကယူထားပေမဲ့နောက်နေ့ကျတော့အိမ်ကိုလာပြီးပြန်ထားကြပါတယ်ကားကိုချမ်းရှိလာပြန်ထားတဲ့ညမှာပဲကျွန်တော်နာမည်ခေါ်တဲ့ကိုစပြီးကြားရပါတော့ပရမတကလမ်းခေါ်တော့ည9နာရီခွဲလောက်ပဲရှိပါဦးမယ်ချမ်းရှိကခေါ်တဲ့ကျတော့ကျွန်တော်ထွက်ကြည့်လိုက်တယ်ဗျာဒါပေမဲ့ဘယ်သူမှမတွေ့တော့ကျွန်တော်လည်းအိမ်ထဲပြန်ဝင်ပြီးအိတ်တော့တာပေါ့စစ်တစ်ခွဲလောက်အိတ်ပြောင်နေတဲ့အချိန်မှာအိမ်ရှိကနေအတန်နဲ့ကြီးနဲ့ကျွန်တော်နာမည်ခေါ်တဲ့အတန်ကိုထပ်ပြီးကြားရပြန်နေဗျပရင်ပေါက်ကနေအတန်ချောင်းကြည့်နေတော့ကားရဲ့ဇုံမီးတွေကပိတ်လိုက်ပွင့်လိုက်ဖြစ်နေတယ်ဗျကြည့်နေတန်းတန်းနဲ့ကားနောက်ဘက်ကနေလူတယောက်ထလာတဲ့ပုံစံကိုတွေ့လိုက်ရတယ်ဗျအဲ့လူကကျွန်တော်တို့အိမ်ဘက်ကိုကြည့်နေပြီးတော့ကျွန်တော်နာမည်ကိုပိပိတားတာကြီးခေါ်နေတာဗျကျွန်တော်လည်းအဖွားအခမ်းနဲ့ပြေးပြီးကားကမိရေဖွင့်လိုက်ပိတ်လိုက်ဖြစ်နေတဲ့အကြောင်းနာမည်ခေါ်စမ်းမှကြားရတဲ့အကြောင်းပြောရတော့တာပေါ့ဗျအဖွားကအိတ်တဲ့အခါစီးချပြီးအိတ်တက်တော့အဲ့လူကခြံထဲကိုဝင်လို့မရဘူးဖြစ်နေတာဗျနောက်နေ့မနေ့စောစောရောက်တော့မှဖုန်းကြီးပင့်ပြီးကားပေါ်မှာပေးရွှေ့ရပါတော့တယ်ဘာကြီးကတော့အချုပ်ထက်မှတနစ်ကြော်ကြော်လောက်နေလိုက်ရတယ်ဗျတည်သွားတဲ့လူကိုရောကြီးပေးပြီးအမှုပိတ်ရတော့တာပေါ့ဗျကားကားကတော့ပြန်ရောက်လိုက်တာပေါ့အဲနာမည်ခေါ်တတ်ပြီးဥပွင့်နေတဲ့တရေကတော့အခုနားထောင်နေတဲ့ခမည်းရဲ့အိမ်ရှိမှရောက်နေမလားမသိဘူးဗျကဲထားကြည့်လိုက်ပါဦးဗျာဟာ
အားလုံးကိုထူးပြီးကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုပါရစေခင်ဗျာအားလုံးပဲကိုစိတ်နေပါစမ်းမှချမ်းသာကြပါစေခင်ဗျာ